မင်္ဂလာပါ follow and attainment ကနေတကယ်ချင်းတို့ကိုပြန်လဲကြိုးစို့လိုက်ပါတယ်လူတယောက်ဟာဘာနဲ့မှမလဲနိုင်တဲ့ပျော်ရွှင်ပွဲကောင်းတဲ့အချိန်တွေတသက်တာမမေ့နိုင်တဲ့အမှတ်တရတွေကိုတက္ကသိုလ်ကျောင်းသားဘဝမှာပဲအများဆုံးရရှိနိုင်ပါတယ်တကယ်ချင်းတို့လည်းတက္ကသိုလ်တက်ဖို့ကြမယ်ထင်ပါတယ်မတက်ဖို့ရင်လည်းအားမငယ်ပါနဲ့ကိုမျိုးဆက်ကလေးတွေကိုတက်နိုင်အောင်စွမ်းဆောင်မြင့်တင်ပေးလိုက်ပါလို့အကြံပေးချင်ပါတယ်တကယ်ချင်းတို့ကိုဒီဗီဒီယိုမှာဘုသူဒအနေနဲ့ကမ္ဘာရှိအခြားဆုံးအဆင့်မြင့်ဆုံးတက္ကသိုလ်ဖြစ်တဲ့ဟာဗတ်တက္ကသိုလ်အကြောင်းကိုပြောပြပေးသွားမှာဖြစ်လို့အဆုံးထိကြည့်ရှုဖို့တိုက်တွန်းလိုပါတယ်ဟာဗတ်တက္ကသိုလ်ဟာအမေရိကန်ပြည်ထောင်စုမန်ဆာချူးဆက်ပြည်နယ်ကိမ်ဘရစ်မြို့မှာတည်ရှိတဲ့ပေါဂရီကတက္ကသိုလ်တစ်ခုဖြစ်ပါတယ်ဟာဗတ်တက္ကသိုလ်ကို1636ခုနှစ်တွင်စတင်တည်ထောင်ခဲ့ပြီးသမိုင်းကြောင်းကြီးမားမှုဩဇာလွှမ်းမိုးမှုနဲ့ကျေးဝါးချမ်းသာမှုတို့ကြောင့်ကမ္ဘာအကျော်ကြားသောတက္ကသိုလ်များထဲတွင်တစ်ခုအပါအဝင်ဖြစ်နေပါတယ်တက္ကသိုလ်ဖြစ်မြောက်အောင်ပထမဆုံးပံ့ပိုးခဲ့သူဂျွန်ဟာဗတ်၏နာမည်ကိုအစွဲပြုပြီးဟာဗတ်တက္ကသိုလ်လို့အမည်မဲ့ခေါ်ခဲ့ခြင်းဖြစ်ပါတယ်ဟာဗတ်တက္ကသိုလ်သည်209ဧကကျယ်ဝန်းသောတောဟုတ်ဧရိယာတွင်မှတည်ရှိပါသည်တက္ကသိုလ်ဝင်းအတွင်းမြက်ခင်းဧရိယာ 22.4 ဧကရှိပြီးဝင်းပေါက်တကား28ပေါက်ရှိပါသည်ပင်မအစာဦးစာကြည့်တိုက်ဖျားရှင်ကိုကြောင်းဝိစာသိမ့်ပန်ဌာနအဓိပတိယုံကန်စသည်တို့သည်ရှင်းအောင်စာဦးများဖြစ်ကြပါသည်ဂျွန်ဟာဗတ်၏သမိုင်းဝင်ရုပ်ထုဟာလည်းအမေရိကန်ပြည်အောင်စုတွင်ထင်ရှားသောရှင်းအောင်စာဦးများဆင်းမှာပါဝင်ပါသည်ဟာဗတ်တက္ကသိုလ်စတင်ပေါ်ပေါက်လာတဲ့1636ခုနှစ်မှာအမေရိကန်နိုင်ငံသည်ဗြိတိရှ်ကိုလိုနီလက်အောက်ခံနိုင်ငံတစ်ခုဖြစ်သာရှိနေပါသေးတယ်။အဲဒီချိန်တွေတုန်းကတော့ဟာဗတ်တက္ကသိုလ်ဖြစ်လာမယ့်ကောလိပ်ကျောင်းကိုနယူးကောလိပ်သို့မဟုတ်နယူးတောင်းလို့ခေါ်ခဲ့ကြပါတယ်။1639ခုနှစ်ကိုရောက်တဲ့အခါမှာတော့ခရီးယာပုံတော်ကြီးဂျွန်ဟာဗတ်ကသူ့ရဲ့ကိုယ်ပိုင်ငွေပေါင်းစတာလင်989ပေါင်နဲ့သူ့ရဲ့ကိုယ်ပိုင်စာအုပ်400ကျော်ကိုမတည်လှူဒန်းခဲ့ပါတယ်။အဲဒီနောက်မှာဂျွန်ဟာဗတ်ကိုဂုဏ်ပြုတဲ့အနေနဲ့ဟာဗတ်ကောလိပ်လို့စတင်အမည်သတ်မှတ်ခေါ်ဝေါ်ခဲ့ကြတာဖြစ်ပါတယ်။1650ခုနှစ်ကိုရောက်တဲ့အခါမှာတက္ကသိုလ်အုပ်ချုပ်ရေးအဖွဲ့ရဲ့လုပ်ပိုင်ခွင့်အာဏာကိုပြဋ္ဌာန်းနိုင်ခဲ့ပြီးတက္ကသိုလ်တစ်ခုအနေနဲ့စတင်ရည်တည်လာနိုင်ခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအချိန်ကကိုလိုနီတက္ကသိုလ်ဖြစ်တာရည်တည်ခဲ့ရတာမို့အင်္ဂလန်ပြည်မကြီးစီမှာအမှုထမ်းရွက်ကြမဲ့အရာရှိတွေကိုလေ့ကျင့်ပြုထောင်ပေးရာအကြောင်းကြီးဖြစ်ခဲ့ပါတယ်။ 18 ရာစုမတိုင်ခင်အထိခရစ်ယာန်ပုံတော်ကြီးများနဲ့မင်းမူရန်ဖြစ်လို့သူတွေရဲ့နားခွေရာအကြောင်းတော်ကြီးဖြစ်ခဲ့ပေမဲ့1908ခုနှစ်မှာတော့ကျောင်းရဲ့ဒီပတီတာဝန်ယူခဲ့တဲ့ဂျွန်လီဘာရက်လက်ထက်ကစလို့ခရစ်ယာန်ဘုန်းတော်ကြီးများတွတ်တာမကအတွေ့အကြုံမျှော်မြင်ရေးကိုအဓိကတင် जा ပို့ချရနေရာအဖြစ်ပြောင်းလဲလာခဲ့ပါတယ်။ညံလေးခေတ်လိုခေါ်နိုင်တဲ့19ရာစုအရောက်မှာတော့ဟာဗတ်တက္ကသိုလ်သည်ရှေးယိုဆွေခရစ်ယာန်ဘုန်းတော်ကြီးတွေနဲ့ခေတ်သစ်ပညာရှင်တွေရဲ့စစ်ထိုးရာနေရာဖြစ်ခဲ့ပါတယ်။1846ခုနှစ်အရောက်မှာတော့ဘာသာရေးဆိုင်ရာယူဆတွေကလည်းတွန်းလှန်ပြီးသိပ္ပံဆိုင်ရာသဘောတရားနဲ့ယူဆတွေကိုတင် जा ပို့ချလာနိုင်ခဲ့ပါတယ်။20ရာစုအရောက်မှာတော့ဟာဗတ်တက္ကသိုလ်ဟာအမေရိကန်ပြည်ထောင်စုရဲ့အထင်ကရတက္ကသိုလ်အဖြစ်ရည်တည်နိုင်ခဲ့ပါတယ်။အဲဒီနောက်ပိုင်းမှာတော့ဟာဗတ်တက္ကသိုလ်ဟာဘာသာရေးလိုက်ကောလိခွေတွေကိုလာမှာကမဟာဌာနကြီးတွေဖွင့်လှစ်ခဲ့ပါတယ်။ဝိဇ္ဇာ၊သိပ္ပံ၊စေဝါ၊အင်ဂျင်နီယာ၊ဥပဒေစတဲ့ဘာသာရေးတွေအတွက်ကမ္ဘာအကျိုးပြုသုတေသနလုပ်ငန်းများစွာလှုပ်ဆောင်နိုင်ခဲ့ပါတယ်။ဒီလိုလှုပ်ဆောင်နိုင်ခဲ့ခြင်းဟာဟာဗတ်တက္ကသိုလ်ကိုကမ္ဘာထိပ်တန်းတက္ကသိုလ်အဖြစ်အတွက်ရှည်စွာရည်တည်နိုင်မှုများစွာထောက်ပံ့ဖြစ်စေခဲ့ပါတယ်။ယနေ့ကဟာဗတ်တက္ကသိုလ်ရဲ့အဆင့်မြင့်သင်ကြားမှုပုံစံတွေမှာဆိုရင်ဘွဲ့ကြိုကာလကို၄နှစ်သတ်မှတ်ထားပြီးဝိဇ္ဇာသိပ္ပံပညာရည်များကိုအဓိကထားတင်ကြားပို့ချနေပါတယ်။တင်ကြားပို့ချပေးတဲ့နေရာမှာပထမနှစ်ဆိုရင်ပညာရည်ဆိုင်ရာဘာသာရည်နဲ့အထောက်အကူပြုဘာသာရည်တွေကိုမိမိကြိုက်မြတ်တဲ့အရရွေးချယ်တင်ကြားပို့ရှိပါတယ်။ဒုတိယနှစ်မှာတော့ပထမနှစ်ကသင်ယူခဲ့တဲ့ဘာသာရည်တွေထဲက qualifying ဖြစ်တဲ့ဘာသာရည်ကိုသာအထူးပြုအနေနဲ့တင်ကြားရပြီးအထူးပြုဘာသာရည်ကိုတစ်ခုမကသင်ယူနိုင်ခွင့်ရှိပါတယ်။ဘွဲ့ကြိုတင်နန်းတွေနဲ့ဘွဲ့လုံတင်နန်းတွေကိုတက်ရောက်လို့ကြတဲ့ကျောင်းသားကျောင်းသူတွေအနေနဲ့တက္ကသိုလ်ဝင်ခွင့်ကို၄နှစ်ကြိုတင်လျှောက်ထားရမှာဖြစ်ပါတယ်။တက္ကသိုလ်အနေနဲ့ကလည်းသက်ဆိုင်ရာတင်နန်းအလိုက်ဝင်ခွင့်ရရှိတဲ့ကျောင်းသားကျောင်းသူတွေရဲ့အမည်စင်းတွေကို၄နှစ်ကြိုတင်ကြောင်းကြလိရှိပါတယ်။ဝင်ခွင့်ရရှိတဲ့ကျောင်းသားကျောင်းသူတွေသည်တက္ကသိုလ်အချုပ်ရေးဘွဲကထုတ်ပြန်ထားသောကြိုတင်လေ့လာရမယ့်အချက်လက်တွေကိုလေ့လာပြင်ဆင်ထားကြရမှာဖြစ်ပါတယ်။နှစ်စဉ်နှစ်တိုင်းမှာဟာဗတ်တက္ကသိုလ်ကလည်းဘွဲ့ကြိုတင်နန်းတွေအတွက်ကျောင်းသားအသစ်2000ခန့်ရွေးချယ်ခေါ်ယူလိရှိပါတယ်။ကမ္ဘာအနှံ့ကဝင်ခွင့်လျှောက်လာပေါင်းများစွာထဲမှာ50ရာခိုင်နှုန်းခန့်သာကျောင်းသားအဖြစ်လက်ခံနေတာဖြစ်ပါတယ်။ဝင်ခွင့်ရရှိတဲ့ကျောင်းသားများထဲမှာ500ခိုင်နှုန်းခန့်ကိုပညာသင်ဆုစကောလာရှစ်ပေးရလေ့ရှိပါတယ်။ပထမနှစ်မှာပညာသင်ဆုရရှိခဲ့ပြီးအပြည့်တစုံတရာမကျူးလွန်ခဲ့ပါကဝယ်ရရှိတဲ့အချိန်ထိပညာသင်ဆုအထောက်ပံ့ကိုခံစားနိုင်ခွင့်ရှိပါတယ်။ဟာဗတ်တက္ကသိုလ်ကလည်းနှစ်စဉ်ဘွဲ့ရရှိသူ1660ဦး၊မဟာဘွဲ့ရရှိသူ400ပါရဂူဘွဲ့ရရှိသူ930အတက်မွေးဝမ်းကျောင်းဆရာဒီဂရီရရှိသူ4460ဦးကိုမွေးထုတ်နေတာဖြစ်ပါတယ်။ဒီကျောင်းသားတွေကလည်းနိုင်ငံရေး၊စီးပွားရေး၊ပညာရေး၊ဥပညာအစရှိတဲ့နယ်ပယ်သီးသီးမှာအောင်မြင်ကြတဲ့ပုံကိုသီးသီးကိုပေါ်ပေါက်စေခဲ့ကြောင်းတကယ်ချင်းတို့ကိုဝေမျှရင်းနှုတ်ဆက်လိုက်ပါတယ်။